ရှမ်းပြည်နယ်ရှိပိုင်းမယောခရိုင်မယောမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနဗလာမင်းထင်ခါမနိုင်ယမန်နေ့ကတိုးတက်လာသောဆက်သွယ်ရေးနည်းပညာနဲ့အွန်လိုင်းလိမ်လည်မှုတော့ဖြိုကိုကျင်းပပြုလုပ်ခဲ့ပါတယ်ရှင်။ရှေ့ဦးစွာခရိုင်စီမအုပ်ချုပ်ရေးအဖွဲ့ကထခရိုင်အုပ်ချုပ်ရေးမှူးဦးထွန်းထွန်းနိုင်ကမှစကားပြောကြားပြီးမြို့နယ်စီမအုပ်ချုပ်ရေးအဖွဲ့ကထမြို့နယ်အုပ်ချုပ်ရေးမှူးဦးစုသက်ဆွေမယောမြို့အခြေခံပညာထက်တန်းကျောင်းအခြေခံပညာနဲ့စက်မှုစိုက်ပျိုးမွေးမြူရေးအထက်တန်းကျောင်းကျောင်းအုပ်ဆရာမကြီးတို့ကတိုးတက်လာသောဆက်သွယ်ရေးနည်းပညာနဲ့အွန်လိုင်းလိမ်လည်မှုစာတမ်းများတင်သွင်းဖတ်ကြားခဲ့ကြပါတယ်ရှင်။ထို့နောက်တိုးတက်လာသောဆက်သွယ်ရေးနည်းပညာနဲ့အွန်လိုင်းလိမ်လည်မှုတော့ရှို့ကိုဆက်လက်ကျင်းပပြုလုပ်ရာခရိုင်အထွေထွေအုပ်ချုပ်ရေးဦးစီးဌာနမြို့မရဲစခန်းမှုမြန်မာဆက်သွယ်ရေးလုပ်ငန်းမြို့နယ်တာဝန်ခံဒုတိယမြို့နယ်ပညာရေးမှူးတို့ကတိုးတက်လာသောဆက်သွယ်ရေးနည်းပညာနဲ့အွန်လိုင်းလိမ်လည်မှုနဲ့ပတ်သက်၍သက်ဆိုင်ရာကဏ္ဍအလိုက်အသီးသီးဆွေးနွေးခဲ့ကြပြီးပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမြို့နယ်ဦးစီးမှုဦးဆိုင်အောင်စောလင်းကတော့ရှို့ဆွေးနွေးရှင်များအပေါ်ပြန်လည်ဆွေးနွေးပါရရှင်။ရင်းနောက်တက်ရောက်လာသူများမှပြန်လည်မြင်းမြန်းဆွေးနွေးရာတာဝန်ရှိသူများမှသက်ဆိုင်ရာကဏ္ဍအလိုက်ရှင်းလင်းဖြေကြားပြီးခရိုင်စီမအုပ်ချုပ်ရေးအဖွဲ့ကထခရိုင်အုပ်ချုပ်ရေးမှူးကဒီကုန်းချုပ်စကားပြောကြားခဲ့ပါရရှင်။အဆိုပါခန္ဓာသို့ခရိုင်မြို့နယ်အုပ်ချုပ်ရေးမှူးများခရိုင်မြို့နယ်စီမအုပ်ချုပ်ရေးအဖွဲ့ဝင်များခရိုင်မြို့နယ်မြို့အဆင့်ဌာနဆိုင်ရာတာဝန်ရှိသူများရက်ကွက်ကြီးရွာအုပ်ချုပ်ရေးမှူးနှင့်စည်ရေးများလူမှုရေးအသင်းအဖွဲ့များမြို့ပေါ်လုံခြုံရေးအဖွဲ့များဆရာဆရာမများကျောင်းသားကျောင်းသူများ73စီဆိုင်ပိုင်ရှင်များတဲဟိုခန်းပိုင်ရှင်များကုန်းစုံဆိုင်ပိုင်ရှင်များစားတောက်ဆိုင်ပိုင်ရှင်များဖုန်းအယောင်ဆိုင်ပိုင်ရှင်များပြည်သူများစုစုပေါင်းအင်အား90ဦးတက်ရောက်ကြောင်းသိရပါတယ်ရှင်ကျွန်မကတော့ဝေဝေခိုင်းပါရှင်